Chini Padanaro ni Natao ngaya ngaza daku ni Goza dhagri Tatao ndongya chausa gugu Dodalen la vijyo Kona ye Natao kona kune se la vai Tongya ni nya Chidura jim Ega mahabandita Mogo siyarosa dayamyangu Nale nana inja vazi Nare adainle dija vazi Tire adainle divawa dikhanda masunja gien Kodukha ku Lesa tri ao Chijan jogu guamya atuk na inja vazi Lu shi uzwa Mitta buddha pile pat No? Tisa diyaro rugu hoja ya nai Ananda go in Jesu Shemyam Shijyado Paya Yerana, Daya Yerana, Banga Yerana, Yerana Romya Dungbaru Nidagwa Amipa Siyadakin Jesu Shembondu A Puzo Jesu Sado Abshin Laga Uzi Miamadu Yeni Diyana Jwayao Lajado Tandara I Suido Myuro Abondu A Jesu Sado Ani Ne Hoja Dwa Ma Pshibari Ke Aro Namonda Dhani Nasa Lepi Sigo Yenzo Puzo Jaya Aho Namo Dada Bhagavado Arhado Vama Vambu Dada Namo Samanandara Visayo, Dahazada Visayo, Inya Minya Visayo, Nidaya Visayo, Uva Nidaya Visayo, Bure Zada Visayo, Pisa Zada Visayo, Adivana Visayo, Kamma Visayo, Vibhaga Visayo, Ahara Visayo, Indriya Visayo, Sana Visayo, Megha Visayo, Samayoga Visayo, Vaibhayoga Visayo, Athi Visayo, Nathi Visayo, Vigada Visayo, Avigada Visayo, Di. Okay, hello. Mami Malayo Mabo Sabene Chuzha Bido Tiyago Najayao, no? Ero Mani Gha, Mugindu Hedu Bisi Ajaung Bodhi Hedu Bisi Sura Ajaung Bishisi Dati Tiyari Du Simpyoga Da Shire, no? Ero Budibwadi Khanda Ji Khanda Apeyam Pauphu Udwe Yidau miyati hitu amyati yari panapale. Kudu akaumba ka dhomba? Dhomba. Ta loka ye dhammada bole. Loka de ma chenle jasa lele niyadamya kalapa loma. Ti akaum asuha tontoye ni me Dhamma-mi-ne, no? So, so, Deyawai-ma-la-gen-li, Pat-ri-ng-a, Tha-ga-li-di-yok, Pung-set. Ashim-pya-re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 -
ตะบี้รอเนี่ยตะบี้รอนี่อีกคนย่าได้ด้วยเสียเผ่าตะบี้รอจีนอยู่ลุงลุงพงษ์ท่านใส่ได้ไปหุบปิงอ่ะเตียหัวอมเวตะมาพะยะเออตะบี้รอชอบชินน่ะเลยตะคู่ชื่อเดียวบาตะบี้รออมิกะพะยะเนี่ยอภัยอ่ะคอมมิวนิสต์เนาะอภัยบาละ
Hamba Kristian ni. Eh, lalu biro, belum mah muzik macam ni pun. Aku lalu biro kan alio zua. Siapa dia lalu lalu biro? Nara mubu biar, nara thoye ni. No, dah hubur ni. Nara nara yure suraga. Siungki kogo duro ya segaku. No, tuju aku Muslim, maju ni lara, cawma lara. Siapa dia lalu biro nara thoye ya, ha ya. Bimbi ben nara thoye nara thoye, kita masih hidup. Hukum no? Ada, ada. Kalau langkah banyak ya lo, tak yang si gugur itu apa? Gugur itu lupa mah. Mak gugur itu apa? Gugur itu lupa mah. Nada lagi boleh yuni lupa ya. Ada lo amir geliri no? Kalau raji lo, raji semua, dorong nengeu mah, ni geli. Raji, raji amir makan mau biar lah, behul lo. Kau amir kau ni deh. Pakon ni. Tiada na yukun ya lagi. Hari yukun ya. Bisa amik kau ni lo tiada mentui lah. Loga ma acau mesti bene. Acau jukin ni tiada sura. Baju petan di tanah roji biasa guru maji. Nyanyi cecah ya ma, amatan cewon cepian nesain dua dalam mih. Loga dah jitu kulo ma, siapa ni retiya mana mih? Acau cuci kene dia. Oh, itu so, eh acau cuci nyanyi yang jitu lau, asyik mih la. Udah lo teman kan sangat cija lo, kopi cina ma siapa? Kulo cina ma ya bu, soye. Tahu mana dari buah biru, acau mu mih biru. Lojina ya dekah jadul lewo loba di dua mana dari ni dekah, aja awak apa fibian? Fibian, si china si dua domiu, si china apa si dua? Loba ni aja tak boleh gua deh mak, kanda ralai si dia, kanda ralai si dia, labo labo ya do ni nama tanda tu kan tu kan suram juga, siapa dia? Akau suka fibian? Gaji, aku tiada tu dia cinga sabi mengkaumi. Eri amye kaumu hilau no. Amye kaumu. Naguar dua kaum masuk mama mesti. Tu si kaumu. Naguar dua kaum masuk mama mesti. Tu dia amye langgar. Tengah nani. Musuh nani. Aku lo weban season nine lupi zara bawa kali. Kuku kamera lo bawa ni apa ni? Ilo suje ni. Sudai awno kuah kucuzam. Apa guna? Tiada kan yang ni dah. Tiada boleh yang ni dah. Eh, kena boleh. Sanjay mire lupi zara bi luro. Mayariu mayariu. Pasu. Wibah sanse naik ni yang leh siam. Sanse biro kongso jangju mama tiba he suye. Amau. Oh, apa biro? Tiba. Tiada kata Allah me Happy New Year jaya biar. Biar New Year boleh melurau. Oh ini pun misungkar rumah biar. Joshua, no? Eh, udah. Siapa me wamyar? Eh. Hari ini pemimpin sungguh ada sura tegwa. Tobi lihat di zaman biaya, kau mukian lo. Dari dari bilai, mukian lo. Eh, kau mukian lo. Hari ini pemimpin sungguh ada hobi. Eh ini malu apa doa dari mian ni? Kau mukian ni mana? Kau mi, hello, ini hidup bersih ya le. Tutup mulut biar ni lu rapi. Eh, biar zaman na lewo kian. Hello, pasan. Nila, nida, nida ini. Atau itu, amat amat cebio le tema. Kalau pasan pun lagi ya, pobi cebio nesain doa dalam ini. Teku ne teku ha. Sesa biro, amida happy biro. Ti nila ha. Hejo besi amiga tani ku. Ku aramana besi zuro. Hejo ada ada biro ni lo. Aramana ajaun tema biro ye. Hejo mau biro. Oh,
Lama no? Hello. Mereka, betul. Di amir ni pada bibir kita. Eri amir di bebo mipi darung lumi. Di ni bibir me. Aramana besi, apa besi? Aramana sura ayung apa? Ayung ha. Merah dina madin ha deh leza dulu. Nah, ayung ha. Terus lu siapa ni demi? Ini tidur ni ada, bobong ni ada. Cuma alung mah. Ayung kena share. Tilu tilu saja na. Kudro ano sejuk siapa? Sejuk dari sejuk siapa? Hari sejuk dari awamnya mu. Ayung apa alu? Tilu si dia. Siha bebong mipia. So ni tu bo, si tu tu, buih dana si tu tu, buih dana le bebo mikan sang. Tiada le bebo mia. Enak wata bi dah mama no wenyana dadu ya. Aramana besi mali. Siapa rosi baziro ruba yeranan saku wenyana dadu ya tan damyo degaza damana aramana besi na besi yo. Siapa? Ruba yeranan. Yuba surai, yuba yang asingli bo. Eri asingda geli ha. Saku wenyana dak, saku wenyana so baru. Mizai bo, apa itu? Mizai suro, eri mizai ka belu boro. Asing yuba yang surai asing. Eri asingli ya mizai, mizai sura. Tiang geli ku. Tandam itu dekasa, demanan tu ne simbol simbol si gundo, sura demensa, simbol simbol sedi, sedi sedi, mizai si putu, mizai de kure ne yal. Si dah iba yang liu, ni yang so, ni liu biola dinya, ne, tibo kanza raga, wira na, tibo ayong biola dah, sedi na, si na, inya teman sedi so, inya teman taba sedi, darara na sura. Sipsi dan sipsi dan buat apa? Pada, wajahna, tenya, sihna, siapa? Siapa? Eh, mama nak mana tigara? Nalung tuh mamu ye. Siwi cenderui, asalku mabiau, sauna. Eh, si kiri bama tuah, bukan si kiri ni lantau bama. Jina tala. Tapi, terus orang kucing ni jasad dua lah ni dah. Alun loba pipi, doa pipi, mohon pipi, bebo mikit. Tapi kau nak amik kau mu, mak kau mu, betul ye ji ni. Si, saya alang doru perih diri ni dah si, dah jitu si. Karena yang saya rasa ini ya, cebu pertama. Aramana besi ni, hidup besi ko, pangbu siapa lagi boleh di ni uzen, bukan main, no? Hello, saya si guru mesti perih diri ni doru. So, aisyah mah, saya si na, saya alang doru, bermasih. Tukti dah nabi mah, no? Tukti dah nabi mah. Nasi ini kanzan. Ada siapa? Loka acuhu lulare nadi jamari. Pada pada. Mabye tu. Loka lule pemabye matan sese ni ni si dabe. Amya acuhu lulare lu. Amidan syari. Eh dah, piu je lu, loga aju lu lari lu teh piu. Nadai mahu buka ni. Nih ada jam piu ni tu lupa. Di sini jam berduaan ni dia mesti. Cina tu lah. Eh dah, eh dah, loga pala sura, loga u sosial, loga aju u lu lari seji sura. Terukau tu mama, terukau music. Ami kau duduk mama, siapa le? Lihat di sini, no? Oh, ni dah turun ni lah, ni dah turun ni lah. Bapa lulu miao, bapa lulu. Kau mampu apa yang bida? Eh, betul di tengah di mama mula. Ida. Loga aju lula le sura. Loga itu ami sosial biji ni jala. No, nanti dia mari. Si deh deh, dah macam kunglong mau kunglong. Eh, ini loga jual lulu lari nanti ni, kuna mana ye? Puan ni, bayam bayam macam.
Gori bini swibli mama tadi kanal. Ya sih sokok jelek. Abrasi zida bini buang ni bola. Bola lo nanti wadah tamari wana kau nampi sih semua ini apa be? Naga ngahe mana so biaya orang kamu mesti lo. No? Wah, ong nak cicak lah lo. Saya jawab lah biwa. Kira? Eh, segelung telung mah, bukan tu solo jenaga. Aku ayong yubi tu, dia lalu lalu jare, dia asli tiga jare ni ama, dia lalu sura turun luar, turun bi banyak om. Bahu mah, tamanya adui madui ne, tamanya asli mapiasi ne. Sini no? Hudu mengela, amya langsu, dia wali huapen dia pen aku. Mana yang mana mal? Er kau kuku sini lah. Tu mengelam ya. Bahada lulu si alai lulu. Alai bahada. No? Tu lekane siji aku lulu. Cuma kanari. Tapi dia aku cuma yang makan lulu warung mah. Tu sawap je binjima dia di lase. Tengah yang ni. Cuma asli apa sini ya kan? Wuih awak salah lusa. Tu ji biro kuah. Oh, tu ada masia. Tak muju? Hah? Mujul, tapi cuma sih abu zul ni deh. Ngah anak lagi dah. Tua apa boleh? Macam mana boleh? Macam apa sih? Mubahu, siapa jizu ni siapa deh? Ia tu abu zul ame. Solo, oh, ini ni apa? Biasanya sah. Tumeng lah, degi lo alam ada. Pahamu? Pahamah mahu boleh? Macam baru siapa ni deh? Elo, pada kuma bobo saja macam tahu. Alir net thali lade, alir net thabi si orang lo deh. Toro Twinwin Suzu Sansa Delo Da Yeji Aku segalong tu lo No? Amya Ajo Lo Lare Longa Ajo Lo Lare Nadi Biamari Sari Payane Oh Di segalong ha Naro Nyan Neze Nua Amu Matami Gew Aku Dwe Jo Nere Kwa Yenche Lare Khajarama Oh Da Pai Yeji De Da Gaba Na Udino Tu Lo Kong Tu Ma Aku Dia Atong Di De Tamanya, lubangnya lama je. Ada ciri luri, tu lah tu kalau yang ni. Tanya nere bogo aji dah. Yang ciri bogo ya ciri. Oh, dah loga u baru ni. Eh, dama u saujian pi, no? Dama bedo dah, eh atu mau api do. Dama tiari, luang mula ni orang lu. Kuda ni dah pi cincang. Mimi wa mimi dia atau nida mimi loga jigo walum. Jadi tada narogo. Tada nasura semua aku nakan tu, semua aku lain nak cint dong tu, masih ye. Tada nak kue. Hobi no? Siapa jual la jual dek? Ku pipo ni dek, lada lo cini ya so siapa? Tada nak kue bi bo pa ya, kue lu ni bi. Hey, ngayong ni, mau kue dek buat. Aku orang tak pelak, makanya tu, makanya tu. Siapa? Kalau ni, yang jitu, lain adu, acok tu ni, siapa ni? Hello, kan yang jitu? Hello, sama dia aku, yang jitu seni dah lana aluku, lalu ni lano. Doro, yang jitu, sama kami awam kan, mesuwi, eh ni lulu. Eh, ini di lulu, di lulu, di lulu. Siapa? Amya ju lula re se Kujo so ane na khamu mashi bhe ne ro Jina dana Kule khamya ro kujo maso haula Ya adho ne rasuwa Kuk shichina kulung shinatana Ahoi zaya le avka tona ya Vy so grega yen loga alo jien Kujo so nara Ne jindro mene yao Eh jindro mene yao Sa jindro mene sa Amna bu lao ni re Rilo so yin tata tata ne jina po Saya mau kau tu, dek, sama yang mau. Mana aja leh na, na aja leh na. Amat tu cina tu, tu cina tu. Kuju so dah lah. Kalau dah leh? Jui dah nasa. Kian ni jui leh, kian ni ni lama. Eh, siapa? Kau tu. Nasi yang biru tu dua ram. Kau pih cina tu dua ni dah lah. Tu amya tu lalu lama ni dah. Cina tu lah. Ayo. Loga amin suzan bido ma. Dinyasi miya loun ni pi'ang. Dinyasi miya loun ni pi'ang.
เจตุชินบอกเสียรอพระยะรอกามเยลงเลยไปเฮ้ยดีอ่ะสิโตบาเมลงพุ่นญาก็มีก็มีดาเนอารามณะจาตั้วมั้ยเนาะเออคุณน่ะอเมียชูลูลาเนี่ยโลกะชูลูลารอมูเนี่ยณเทวดาฤวัยพี่รอพระอลองโตมาอศีณตาเนี่ยลุบีตั้วมารอโอเคดาဖြင့်ဒီနဲ့တည်းကဒီနဲ့ကြီးစီစဉ်ခံစားနေတာမကျေနပ်လို့လားဟုတ်ပါဘူးဗျာမနာလို့လို့လားဟုတ်ပါဘူးဗျာဒါဖြင့်ဒီကိုယ်တော်မသွားနဲ့ဒီနဲ့မသွားနဲ့မင်းတို့မင်းတို့သွားပါလားဆိုတော့မရဘူးသူလုံးမဖြစ်ပါဘူးဟုတ်ပါဘူးဗျာပါရမီဖြစ်ထားတာသူလေဟုတ်ပါဘူးဗျာကျေနပ်သလားကျေနပ်ပါဘူးအဲ့တော့ဝိုင်းပြီးတောင်းပန်ရတဲ့အရှင်နတ်မင်းနတ်သက်ချွေလို့လူပြီးသွားဖျားလို့ပါတော့လောကကိုကဲတင်တော်မူပါတော့ဝိုင်းပြီးတော့ရှောက်ထားလျှောက်ထားတော့နတ်ဒီဖះလုံးနတ်သားကဖះဖြစ်တိုက်တဲ့ကာလဟုတ်မဟုတ်ကြည့်လိုက်ဖြစ်နိုင်တဲ့ကာလဒေချာနေဒါပြီးရင်အမေဖေကြည့်အောင်ပါမိခင်ဖခင်ရဲ့တန်ရှင်းမှုစင်ကြယ်မှုမြင့်မြတ်မှုဖះလုံးရဲ့မိခင်ဆိုတာတော်ရုံတန်ရုံဒါမေတော်မယားအသက်50နီးမှပြိသေတွေနေရတယ်ဒီဖះလုံးပြိသေတွေနေမဲ့ဝမ်းချတိုက်ဟာလဲဘယ်သူမှအောင်ထားဘူးတဲ့ဝမ်းချတိုက်မဖြစ်အောင်ဒီလိုအဲ့တော့ဖြစ်တတ်တဲ့အင်္ဂါတွေမဲတော်ခမဲတော်လက်စုံနေပြီအမျိုးအားဖြင့်ကြည့်တော့လည်းမြင့်မြတ်နေတယ်အချင်းအားဖြင့်ကြည့်တော့လည်းစင်ကြယ်နေတယ်သုတ်တော်ဒနာတို့မဲတော်မာယာတို့ဆိုတာအချင်းသိက္ခာသိစင်ကြယ်ရှင်းသလားရှင်းပါတယ်ဗျာသာကိဝင်ဆိုပြီးသူတို့လာခဲ့ကြအဲ့တော့အဲ့ဒါလိုအကုန်ကြည့်ပြီးတော့ဟုတ်ပြီဆိုပြီးတော့ကေငါပြိတ္တိနေတော့မယ်ဆိုပြီးတော့ဒီကနတ်သက်ကိုစုတည်စိတ်ချလိုက်မကြည့်လားသူများလည်းမတတ်ရဘူး။ကံစိတ်ဥရုအဟာရကြောင့်လည်းမဟုတ်ဘူး။သူစိတ်ကနေသူသုတိစိတ်ချလိုက်။တော်ပြီဆိုတော်ပြီဆိုပြီးသွားတယ်။ဒီကနေရသုတိပြီးတော့ဟုတ်ပဲပါတော့ပရိသေတွေပရိသေတွေတို့ကအာယုံနဲ့သွားတော့မှာ။အဲ့တော့ဘုရားလောင်းရဲ့ပရိသေတွေအာယုံကြီးကဦးဇင်းတို့သူတော်ကောင်းတို့လို့ဆိုရင်တော့အမေလူဝမ်းကောင်းနဲ့အောင်းတော့မယ်ဆိုဝမ်းပြင်းနီနီရဲရဲမြန်။ဘုရားလောင်းကတို့မဟုတ်။မိခင်ရဲ့အကျင့်သီလစင်ကြယ်ပုံတွေအာယုံပြုတ်ပြီးတော့သူကဘာတော့ဆိုလောကကြီးကိုကယ်တင်ဖို့လောကသားတွေတတ္တဝါတွေအားလုံးကိုဒုက္ခသားတွေကိုကရုဏာစိတ်နဲ့လောကကောင်းကျိုးရွတ်ဆောင်လိုတဲ့မေတ္တာစိတ်နဲ့ပြိတ္တိတွေနေလိုက်တယ်ပါပါဘုရားဒါမဟာကရုဏာတော်မေတ္တာတော်ဆိုတော့သူအယုံကတတ္တဝါအများကိုကယ်တင်ဆောင်ယူမယ်ကောင်းကျိုးချမ်းသာရွတ်ဆောင်မယ်ဆိုတဲ့စိတ်ကြီးနဲ့ပြိတ္တိတွေနေလိုက်တာလေဗျာဟမ်ဒါဖြင့်သူ့ရဲ့စိတ်ထဲမှာလောဘမပါပါဘူးဗျာဒေါသမပါပါဘူးဗျာမောဟမပါပါဘူးဗျာစိတ်ကစိတ်ကစင်ကြယ်နေလိုက်တာစင်ကြယ်နေလိုက်တာဒါမှမဟုတ်တိဟိတ်တိဟိတ်မှာမှာဩမကအညံ့စားလာမဟုတ်ဘူးဥက္ကဋ္ဌတိဟိတ်ဥက္ကဋ္ဌအမြင့်မြတ်ဆုံးတိဟိတ်ပုဂ္ဂိုလ်ဖြစ်တဲ့ပရိသတ်တွေနေလိုက်တယ်ဘောကမှာတော့အမြတ်ဆုံးပရိသတ်တွေပဲမပါပါဘူးဗျာဒီနကလာဟဲ့အဲ့တော့အမြစ်ကသိပြီးစင်ကြယ်နေတော့မွေးဖွားပေါက်ဖွားလာတော့လေကြည်သာရုပ်ရည်လက္ခဏာကအစလက္ခဏာတော့ကြီးငယ်တွေအသွေးသွေးနဲ့ပရိသေတွေလိုက်ပြီးဆိုတော့ဒီမှာသုတိပရိသေတွေဝิญဉ်ပရိသေတွေဝิญဉ်လာတော့ဥစဉ်မကြမကြရှင်းထားဘူးသင်္ခါရပစ္စယဝิญဉာဏပရိသေတွေဝิญဉ်လာပြီးဆိုတော့အဲ့ဒီပရိသေတွေဝิญဉ်ဖြစ်တဲ့အခါမှာဝิญဉ်ကြီးပဲဖြစ်လို့ဘုရားခန္ဓာဘယ်နှပါးအဲ့တော့ရုပ်ပါရအောင်မယ်ဘာတော့အမေသွေးအဖေသွေးကလလရေကြီးခေါ်လိုက်ပါပါဘာခေါ်လိုက်အဲ့ဒီကလလရေကြီးလေးပေါ်မှာအမေသွေးကြောင့်အဖေသွေးကြောင့်ဒီသိဒ္ဓထမင်းသားဖြစ်လာတာမဟုတ်ဘူးတဲ့နော်သူကံမစေုံနဲ့သူလာတာပါပါဘာလို့ဆိုအမေအဖေသွေးနဲ့ဖြစ်ရရင်မေဖေးတဲ့သူตาလို့မရဘူးပါပါသိဒ္ဓထအဖေတယ်လည်းตาတယ်မဝမ်းကြတဲ့ကလေးကလေးကသုတော်ဒနာရှိခုလားလက်ဟုတ်ရှိရာကြီးနဲ့ကလားငါသားတော့မလုပ်နဲ့တော့ငါသားတော့ငါသားပဲသုတော်ဒနာသားပဲသို့တော့သူကံမစည်းုံနဲ့သူလားလားကြီးနဲ့သလားအဲ့ဒီမှာတံမြုပ်တပစ္စည်းတွေအနေနဲ့ကံမစည်းုံတခါတည်းပါလားအဲ့ဒီသူကံမစည်းုံကြီးနဲ့ပါလာတဲ့အတွက်ဒီမှာအာယုံယူထားတဲ့အာယုံကလည်းစင်ကြယ်လိုက်တော့အမြင့်ကသိကောင်းနေတော့လေသင်ရှင်တဲ့ကဘာသသိမ့်ဖြစ်ကျင်ထားတဲ့ကုသိုလ်အဟုန်တွေကလေတူနဲ့ငါနဲ့အပြိုင်အကျိုးပေးနေတာ
Mie long dong li su yin le la su. Jato de ya lu. Opa long lu. La bu yi su le mei ma di ka kuwa. Turu pari ni gan sang gan ni do. Chi mung gan pun tu a jara. Cho bi la bu yi su le mei ma di te la le paya. Ni lu la da. Si na la. Masa mie long dong li na khan dong li tuwa dong li ya sa. O mui nyin bau ka sa. Tu le ngan ne api yang ju bu yi ni jara ku tu li. Nau song gu a bu ya. Halo su lo. Amin fiqo. Bagaimana? Kalau yo ye, yo nak kenal esen je lagi jah. Kau tu nuduh orang nama ni lebu, cuy le tua dana, banyak jiri tua lama macam tu. Banyak ayah kena kau bawa mali, mew mung le dalam tim. Siapa yang jual? Kau tu mungkin lah. Ada dia wudi di mana siapa ni ni dalam tu. Alun jumpa dah lah. Mahu tu nuduh ngeru atau ngerti nasi. Alun alun mana banyak mulu dalam cium ni dah cemai. Jadi orang itu juga dah. Oh, kau yang ni tapi ni nenek lo muzur tu nenek jila. Muzur dah mah muzur sehari. No, bawa lah. Untuk mengelak bersenjiu. Oh, muzur sehari tu nenek lo yang ni tela, tela lo tila. Oh, tu tu biar lah. Malang lau pu. Yang ni dah terbau me. Baik tak? Tu tu biar sama ni muzur je nara aje ni tu je nain dalah. Tanah ni pada lulus senji, mulai naik mahu. Walaupun dalam main latar ka, sembilan orang hidang lucai. Eh, kulo tu senjau mangai umah, kulo dah macam situ macam so, ngah yogi di dojan ni dia, atau biar ni lima ni, mana tadi yang ni si kumyau, umarot, sembilan orang lucai ni, kulo tu ngah dia umah, ngah dah jadi dua, hala, ayat umah senjat sudah, eh, ah, jitu, senjat agak ni bagai naik naik. Eh sama sembilan orang sih dia bagai naik. Kalau sembilan orang sih jangan tu berani bima jauh siam lu. Eh aku eh sembilan orang babi. Mulai orang dah tu bila orang jual lah macam ni dah bunuh ye doye aluji lu ni main doja ni kalau walu roma, no? Aku lupa ya. Alu tu iji dah bunuh. Kalau dalam lu ye sen ni main orang kalau doja ni kong roma be. Eh macam ni dah bunuh so sana biar lah, ha? Ini sisi bahaya macam ni, dua bahaya tu, memory copy banyak. Tuh ni dua dah. Solo ni ni, lula ni ni, apa yang lu curu ni, siapa sih dah? Oh, zari ni kan nasi lubiano. Bunga lah, dah nak dulu tu ni, bunga siapa nak yang kau kau nak bunga mana tu orang kau kau tu bau. Hello, yo mian tali. Luma, luma, lula dah luma ni. Tua bahaya lah. Kau beli macam macam jual macam macam ni, kau beli tapi ni apa? Suruh, sedihna senjir lah. Bu lawan orang ini aja lor, cina. Cina deh no? Eh, mana yang biasa? Timi melu, nak zanaga menaru, zanaga menaru ini aja. Penera ku ni lagi apa ni ya? Kau ni ya ku ku yang kaya ubu sang ni deh. Kau ni ya memang ni doh dandi ku nama ku ni. Ku ni apa mula? Tulu suai mula. Mila, mewu, hello, lawan orang mereka itu memilih. Hello, ini peraturan ni dah kajaran ni. Tiu kere, senso, acian sekali, alunga, apa yang? So, amir dia hafal biru. Cina telah, ini mah amir, kudra orang lu le. Jepuan ada buat, sudi peraturan dua leka, kopi kere kan, kaman nama. Kali ini nampai di sura masih ulah. Kali ini nampai di sura le bali le. Ayong ni bawa le bali le. Ayong ni sura. Mesti kelip je deh. Bebom mesti tu. Mesti kelip je dah ni. Elu lu di calo. No, mesti semua lo be ayong lo. Se ayong bom mesti bali bali lo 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 mesti. Kamu lo, you are anak mana besi caci le? Ruba ya nanza ku wenyana, dadu ya dan nama udah kanenza. Damana anak mana besi ye na besi yo? Tada ya nanza doa wenya. Oh, tu kujin doa dah. Jadi so golo ya auto show macam ni. Ruba ya nanza, dadu ya kanenza, ya nanza ya dan ya nanza doa ya nanza doa dadu ya dan nama udah kanenza. Damana anak mana besi na besi yo? So, tu kan he awam bini bila baru bawa hari caci. Masih lupa melayu, dia cakap melayu aku, kalau kemarin lagi yang macam ni, no, mizai, eh,
ไปเดี๋ยวมาไปจ่าเลยไม่ได้มาไปจ่าเลยมีสิกะเสมาชีพี่ก็ไม่พี่จีน่าตะละวิญญาณได้จีอ่ะคนละบ้านละบ้านละบ้านผมอารุตินะสิกะเป็นสิเดียวเข้าสิเดียวกูคนละบ้านเนาะเอ้ายี่จีสักคู่วิญญาณน่ะ ตัวดาวิญญาณกานาวิญญาณเสวาวิญญาณกายาวิญญาณชิวละมโนวิญญาณอารมณ์มันบ้าไอ้มามโนมโนดักเลยวิญญาณได้มามโนดักกับมาบาลุไม่เอาพอตัวตัวบาลุมโนได้บาลุไม่เอาเลยมาบาลุไม่เอาเลยส่วนคุณน่ะรูปายรนันตาดายนากานายนารัตดายรนันพอดาบายรนันมโนดาดุยะตัว มโนสุราบาลีไปรู้ได้เลยสุรอายุงูตันติรณารู้ตันปฏิไสรู้เนี่ยเปลี่ยนเนี่ยเนี่ยจ่าบ้างตัวเล็กขนาดปารุดาเล็กขนาดได้มาเปียเปียเทียนเทียนตีไปแล้วสุรอดีเดียวตีชั่มมันเนาะตีชั่มมันเนาะแต่ว่ามีโน่ไปยามีโน่เยสินเนี่ยเส้นได้บาสิบ่เส้นได้บาสิบ่เอามาบ่รู้ตีรู้ เขาเนี่ยมีโน่ตีโร่เอลูเยสีมามีมีเนี่ยมีเจ้ามุสลันเจ้าจ้าอะไรแต่มโน่ได้ไหมเอริมโน่กะชูนีเจ้าจ้ามองผิวมองว่าดูแควตีไปแล้วฮะสุโร่มาตีเดียวเฮลโลว่าเฮ้ยก้าวงาสีมาอายุยักษ์ในบีแลนด์เรนไปเลยเอ๊ะเอ๊ะเอ๊ะน้ำมาประตูร้องกว่า มโนวิญญาณได้ยาวตัวเรามาอมมองชูเวมองมองนี่เวสุระเช่นนั้นเออวิญญาณได้กะอารมณ์บรรณาบาจิคนนับบ้าดาวุตตาเบิดมามโนวิญญาณได้ดูยาสุระเปียบาลาร์เออตาเบิดมาสุระคุณน่ะมโนกะเล็กขันทารีคุณคุณเขมรุอายุบรรณาบาลุกยังไงเข้าป่ะแต่แกยิ่งอาชีพงามอะไร เสียเย่เจ้าหน้าที่อาลุงอ่ะเด็กกองกองเนี่ยเขมรุปยาลุยาที่อายุปยาไม่ยาวจะดูสิอาลุลูกเป็นอะไรหนูที่สิอาลุกย้อนงอยาละไปเฮ้ยแต่ช่วงที่จันทร์ยาเนี่ยยาเลยด่าเลยตัวบ้าละอาลุจันทร์ดูสิอาลุลูกอาลุสุดตัวเฮ้ยพอแกบูบีตาอายุนิวเนาะอุบาจันเนี่ยเต็งสีทาร์ ไอ้ที่ตั้งสิทธาอะไรกูเปลี่ยนไปแล้วอายุยูดาพี่เด็ดด้วยอ๋อแล้วมโนดะบัดดาดอกไอ้ที่มโนดะก็เลยจะเส้นขันชีนี่ดีลุเลยมโนวิญญาณก็เอาเมียนะพี่นั่นแหละอายุนี้กูเขวอายุนี้กูเล็กขันกูอายุนี้กูตีบุน้าปวิ้งแต่ตอนลงตัวเราเนี่ยอัตเต็กจีวิงกูจีวิตเองด้วยเปลี่ยนมาตัวเอาเสร็จทับไปเลยบวมเองสิ ไอ้ที่บางคนใช้ก็เลยฮอริมโนดักก็เพี้ยนมาพี่เองมีสิ่งเลี้ยงมาปนนั่งจ้าสิ่งเลี้ยงมาปนนั่งเช่นนั้นเอ็ดูยันยันธรรมะอาราบะยี่ยี่ธรรมะอุบิสันติตัวอายุนี้กูเล็กขันไรดีสมะยี่ยี่ธรรมะฮอริมีสิ่งจ้าสิ่งนั้นสิ่งดีสิ่งสุดเลยมโนวิญญาณนั้นจัดดีฮะอุบิสันติพี่บอกละจ้ากูอีปารุพี่ดารุสอารามนาเบสีนาเบสีโอ อายุนี้อยู่ต่อเจสุพิมุพิเศษอยู่อุบาการก็เจสุพิโลพิเศษเจสุพิโลพิเศษอะไรบ้าก็เจสุพิโลอะไรอายุงานอายุจริงหรือเนาะเออหรออายุอายุจีดรามาเจียวละเอออะไรอายุมาเลยตัวเราก็รู้ว่าอายุเจ้าหน้าอุปตัวเราเมียนะตัวเราหนุ่มตีตัวเนาะเสียนตานี่เต็นท่าอะไรชีวิต นอกจากมโนดักเลยเปลี่ยนอะไรเดียวมโนดักเลยฮะปีเกวิดาอายุนี่บอกเปลี่ยนเจ็ดสั่นทำมุลุตุยบูราจัมบูราตีบูรามยมบูราบอมาเว็บตุยลุยาเลยมาตุยบูมันยามบูมาจัมบูมาตีบูมามยมบูยังตุยลุยาเดล่ะสั่นเดจีสุรตุยจินตลาตุยจ้ะจงบูบีนาอายุนี่ก็ลอยไปหรอปูตุยลุกูได้สิเนี่ยเปลี่ยนอะไรเขมรุนในบันตุยจีไรเอ้าเปลี่ยนอะไรเดี๋ยวเรา ชีรุงะลูกจีดีเตียอาทุกเด็กค่ะเตียมาลูกเป็นยี่นี่จ้ะยาตัวเมียเตียยี่มวยริมยา
သူတို့ဘာလို့ညင်းရတော့ဆိုတော့သူတို့ထားတဲ့ပန်းတိုင်ကအဲ့ညင်းနေတဲ့လူကြီးတွေတယောက်မှမမြင်ဘူးအဲ့တော့နိဗ္ဗာန်အကြောင်းများပြောပြီဆိုရင်ဖြေထွက်လားထွက်ဘူးလေဘယ်သူမှမမသိတာရှင်းရသလားဒီနေ့ကသူတို့လောတဲ့ပညာပရမညင်းပြီညင်းပြီဆိုတော့အခုခင်ဗျားတို့ပရမဘာလို့ပြောနေတဲ့ဝေါဟာရတွေအကုန်လုံးကပညာအာမေန်ပါဗျာ။ဒါပဲလို့ကြမယ်။ရုပ်ပဲသဘောရှိတယ်။ဟုတ်ပါပါဗျာ။ဖောက်ပြန်တာပညာ။အာမေန်ပါဗျာ။အမှန်လို့မလို့ဖောက်ပြန်တယ်လို့နေရ။အာမေန်ပါဗျာ။တရုပ်လို့ဆိုတရုပ်လို့ပြောမှာ။အာမေန်ပါဗျာ။ကလားဆိုရင်ကလားလို့ပြောပါ။အဲ့ညာသူကဖောက်ပြန်တယ်မပြောတော့ဘူး။အာမေန်ပါဗျာ။ရှင်းလား။ဘယ်လိုလို့ကြမလဲ။အဲ့ဒါပရမတ်လားပညာလား။ပညာပဲ။ဒါပြင်ပရမတ်ကဘာလို့ပြောဖို့မပြောဘူး။ပြောရမှာမဟုတ်ဘူး။တဘောကိုဗျအဲ့တော့အဲ့ဒါကြီးညီပြေလဲအောင်အတိပဲပေါ်အောင်ရှောက်ပြောနေတော့ညီယုံရှိတာပေါ့ဒါမှမညီအောင်ညီနေရမလားသိအောင်လုပ်ရမလားဒါမှမဟုတ်ယုံမဖြစ်နဲ့ဒါကျေးဇူးရှင်မိုးဆရာတော်ဘုရားကြီးရဲ့ကျေးဇူးတကယ်ဆိုရင်တို့ကပထူကြီးကြည့်ရအောင်တော့မလို့လို့တေဇောကြည့်ရအောင်တော့မလို့လို့လာအောင်ပါပထူကြီးကြည့်အောင်လည်းတို့ကမသိသေးဘူးယုံကတေဇောကြည့်တော့မသိသေးပါဘူးဝါရော့ကြည့်မသိသေးဘူးမသိသေးဘူးပထဝီတေသောအာဘောဝါရော့ဆိုရုပ်ထဲမှာပါတဲ့ဓာတ်ကလေးတွေရှိသေးတယ်။ဒါအဲ့ဒီဓာတ်ကလေးကပထဝီဆိုတော့လည်းပထဝီကခြံပြလို့လည်းမရ။ဒါပထဝီဝါလို့ပြောလို့လည်းမဖြစ်။ပထဝီသဘောသိုံနဲ့ရုပ်သိဗလားဆိုတော့လည်းမသိသေး။ဒါတော့အဲ့ဒီမှာခြုံပြီးတော့ရုပ်ကိုတိုက်ရိုက်သိနိုင်တဲ့သဘောလေးပြောပြထား။ဟောပထဝီဆိုတော့လည်းမာနာပြောတာဘာဖြစ်နေလဲ။တေသောဆိုတော့လည်းပူလာအေးတာ။ဒါပေမဲ့ငါတို့တကယ်သိရမှာကဘုရားတော်ကောင်းတို့ခန္ဓာကြီးကဘယ်သဘောရှိတော့ဟုတ်ပါရဲ့ဘုရားရှင်ကလားဟုတ်ပါရဲ့ဘုရားအဲ့တော့ပရမတ္ထသစ္စာသဘောတသက်အရာပြောရရင်ပရမတ္ထဟာပြောနေုံနဲ့မပြီးဘူးနော်အပြောသိလားသဘောသိလားသဘောသိပါဘုရားကိုဘာနဲ့သိရမလဲဉာဏ်နဲ့သိပါဘုရားဉာဏ်နဲ့သိတော့ဉာဏ်ဆိုတာဘာခေါ်လဲပိုင်းခြားသိတာပိုင်းခြားပြီးသိတာပိုင်းခြားပြီးအရေးကြီးတယ်နော်မှန်ပါဗျာတချို့ဉာဏ်အမြင်ဝေါဟာရတွေကဝေါဟာရတွေကသူကပြည့်ညတ်နေရမှာမျိုးစုံသုံးတာဟုတ်အဲ့တော့ဖြစ်ပြက်မြင်အောင်ကြီးမြင်အောင်ဆိုရင်မျက်လုံးနဲ့လိုက်ကြည့်ဟောဟမ်မြင်ဆိုရင်မျက်လုံးနဲ့မြင်ရမှာဟုတ်ရှင်းသလားမှန်ပါသူကမနောဝိညာဏဓာတ်ကြီးရဲ့အလုပ်ဆိုတော့မနောဝိညာဏဓာတ်ဆိုတာဘာလို့တက်အဲသိရတဲ့ကြံရတဲ့အကြံမပါတဲ့အသိမှပညာသိဟောပထမကြံလုံးနဲ့သိမယ်ပထမဘာနဲ့သိမယ်သမဏထူထောင်တဲ့လမ်းကိုကြည့်လိုက်လေအာယုံဧကဂရအာယုံကလေးယူပြီးတော့အဲ့ဒီအာယုံပေါ်မှာမပြတ်အောင်မလတ်အောင်တမာရီတီအောင်ဘယ်သူကပံ့ပိုးပေးရသလဲလို့မေးရင်ဝိတက်ဝိစာသူပံ့ပိုးမှုမပါဘဲနဲ့တမာရီတီကုန်တယ်ဟမ်အာယုံပေါ်မှာမှီနေအောင်လေအာယုံပေါ်မှာစိတ်ကလေးတည်နေအောင်ဆိုတော့အခုဝိပဿနာရှုတော့လေဘာရှုရလဲအာယုံရှုရတာပဲအာယုံရှုရတော့အဲ့ဒီအာယုံကိုလည်းဘာနဲ့သိတာဉာဏ်ဉာဏ်ဆိုတာဒီစိတ်နဲ့သိတာမမြင်အောင်ကြည့်ရတာလားသိအောင်လုပ်ရတာဒါမှမဟုတ်ဩရိယဝရဉာဏ်ဆိုတာဖြစ်မှန်ပြတ်မှန်သိတဲ့ဉာဏ်ဒီလိုဒီလိုဒီလိုနော်အဆန်းထွက်တယ်လို့မထင်နဲ့တော့ကျမ်းနေကျမ်းနေအဆောင်ဆောင်ကတော့ဖြစ်ပြက်မြင်တဲ့ဉာဏ်လို့ရေးဟွန်းမင်္ဂလာမတော့ကိုကြိုက်တယ်ကိုတော့မပေါ့မှန်ပါဗျာဖြစ်မှန်ဖြစ်မှန်သိတယ်ညက်ကျမ်းမတဘာဝကျဒါမှအလုတ်ကတဲ့ပါဘူးဗျာဝေါဟာရတဲ့သွားအောင်လုပ်ရတာဒါလည်းဟုသူမင်္ဂလာပြောလိုက်တော့ဒါအသိဖြစ်သွားမဟုတ်ဝေါဟာရဝေါဟာရတော့ပြင်းညက်ပဲဘာပဲတော့ပြင်းညက်ပါဟဲ့မင်းပြောတာမကြိုက်ဘူးကပဲပယ်လိုက်လေပြင်းညက်ပဲဥစ္စာကိုသဘောပေါက်တယ်လို့လုပ်လိုက်ရှင်းတတ်လားဥရိယဝေယဉံဘင်္ဂဉံဩပြည့်ကြည့်နေပါလားလို့သိတဲ့ဉံဘာဖြစ်ဖြစ်ပြတ်မှာပဲလို့သိသွားတာရှင်းသလားအဲ့ဒါလို့သိမှဟိုမုံဉံဆုံးဉံနေကြတော့သူကလမ်းတဲ့တာမုံရင်ခင်ဗျားတို့မုံပြီဟဲ့ဆိုတော့တယောက်နဲ့တယောက်ယောက်ျားမိမမုံသလိုနော်မတဲ့သူမုံသလိုဒီလိုမဟုတ်ဘူးဒီယုံနာဓမ္မသင်္ခါရကြီးကယုတ်ကြည့်တော့လေဒလသဖြစ်ပြီးတော့ပြတ်ပါပါ
ဖြစ်တတ်ပြတ်တဲ့အာယုံမရှိဘူးဖြစ်ပြတ်ဆိုတာလေအာယုံပဲနော်သိကြလားသိပါပါဘုရားပိုင်အောင်လို့ပိုင်အောင်လို့အာရမဏပစ္စည်းမှာအာယုံကြောင့်ပိုင်မှဖြစ်မှာဟမ်ဖြစ်ပြဲလို့ပြောတော့လဲဘာကောင်းထင်ပြစရာရှိတော့အိုးကွဲသွားသလိုအိဋ္ဌလုံးလို့တော့မရဘူးဟမ်ဘုရားများတို့ယုံကြည်တော့လဲတရဇတ်ဖောက်ပြန်ပျက်စီးနေတဲ့ဘာပဲရှိတော့ဖြစ်နေပြနေတဲ့အာယုံကလေးစိတ်ကြည့်ပြန်တော့လိုက်ခင်ဗျားတို့လွမ်းလိုက်ဆွေးလိုက်ပူဆွေးလိုက်သောကရောက်လိုက်ဝမ်းသာလိုက်ချစ်လိုက်မုန်းလိုက်ပြီးတော့လည်းပြီးသွားတာဟမ်အခုပဲသတ်ပြီးရှင်လောက်မုန်းနေပြီးတော့ခုနကနေကြတော့မခွဲနိုင်အောင်ချစ်နေပြန်ရောဟမ်သဘောပါလားအခုပဲခွဲရရင်သေတော့မလောက်ဖြစ်ပြီးခဏနေကြတော့လည်းချစ်လားပါလေးပဲလို့အာယုံပဲဒီသဘောမပေါက်တော့ခင်ဗျားတို့ကလွမ်းလို့လည်းမပြီးနိုင်ဘူးဝမ်းမြောက်လို့လည်းမပြီးနိုင်ပါဘူးဒေါသဖြစ်လို့လည်းမပြီးနိုင်ပါဘူးခင်ဗျာ gain ဒါဖြစ်အာယုံအကြောင်းကောင်းကောင်းသိမှငါတို့တန်နေရာကအခုခင်ဗျားတို့ကြို့တို့စိတ်တွေကိုအထူးပံ့ပိုးပေးနေတာဗာလေးလေအဲသူကသဟဇာတမျိုးဗာလေးလှုပ်လာလှုပ်လာသူပါနေတဲ့တော့အဲ့တော့အာယုံဆိုတာအစ်စ်မှန်ရှိသလားမရှိပါဘူးခင်ဗျာဖြစ်ပြီးရင်ဖြစ်ပါတယ်ကောင်းပြီဒီထဲမှာဦးဇင်းတို့ကသိကြအောင်ပြောအောင်အာယုံကချစ်ပါခင်ပါနှစ်သက်ပါမုန်းပါလို့အာယုံကပြောတာလားမိမိစိတ်ကပြောတာလားအဲဒီမှာမနောဝိညာဏတက်လာတော့မယ်နော်ခုနကအစင်းအသာအနတ်အရသာတွေးကြည့်စရာကိုမြင်စိတ်ကြားစိတ်နားစိတ်စားစိတ်ရားနာကောင်းစိတ်ဆိုတဲ့ဒီမှာဝိညာဏတက်၅ပါအဲ့ဒီနောက်ကမနောဝိညာဏတ္တပြီးရင်မနောတ္တဆိုတော့မနောတ္တကဒီကြားမှာလာတယ်မနောတ္တပြီးမှမနောဝိညာဏတ္တဆိုတော့ဒီမှာမြင်လာကြတာတွေကိုလက်ခံလိုက်တာမနောတ္တအဲ့ဒီမနောတ္တကနေမနောတ္တကလက်ခံတော့ကအစင်းကိုအစင်းလိုပဲလက်ခံထားတယ်အပန်းကိုသယုံမခွဲသေးဘူးသူကသိကြတော့မနောဒီနေရာမှာဘာကြီးရတော့ပါရဒါရုစရိယတို့ကိုခေါ်လိုက်တဲ့တရားမျိုးဒိဋ္ဌိဒိဋ္ဌမတ္တသူတေဟောဒီမနောဓာတ်ကလေးရနေမနောဝိညာဏဓာတ်ဓာတ်အကူးမှမင်းရက်လိုက်မနောဓာတ်ကနေအခုလို့ဆိုယူပါယရဏသဏ္ဍာယရဏဂန္ဓာယရဏရသယရဏဖုဒ္ဓဝါရယရဏမနောဓာတုယတံသံမြုတ်တကားစဓမ္မနာအဲ့ဒီအချိန်မှာမြင်နာကြားတာလေးတွေအားလုံးကမနောကိုပို့လိုက်ပို့လိုက်တော့ဒီမနောဝိညာဏတက်ကလေးရမှာဘာလို့လဲသဗ္ဗေဓမ္မာမနောဝိညာဏဓာတုယဟောခုနမနောဓာတ်ကလက်ခံထားတဲ့တရားအလုံးကိုပဲသွားပို့လိုက်မနောဝိညာဏဓာတ်စီကိုကျေစုပြုချိုက်ကျေစုပြုလိုက်ရင်မနောဝိညာဏဓာတ်ကသူ့အကျင့်နဲ့သူလိုက်တော့မှာဘာနဲ့လိုက်တော့မှာမနောဝိညာဏဓာတ်ကြတော့သူကဒီထဲမှာအင်အားကြီးရှိတယ်မွေးတော့ကပါလာတဲ့အမြင့်အင်အားတဲ့ဘာအင်အားအဲခုနကဘုရားအလောင်းနဲ့ပဲကြည့်အောင်သိဒ္ဓရမင်းသားသူ့ဖေသုဒ္ဓေါဒနာကဘုရားဖြစ်တာမကြိုက်ဘူးဆက်ကြမင်းဖြစ်စေချင်ပါဘုရားဂုံလိုချင်တာဟုတ်ပါဘုရားဂုံအပိုင်းဝိုင်းကလာတဲ့လူဆိုဂုံလိုချင်တာနော်ဂုံတယ်မျိုးရိုးလာလိုက်စီစီစိန်ချမ်းသာတယ်မျိုးရိုးကလာရင်အာပတ်ဆံကပတ်ဆံမျိုးချမ်းသာရင်းမြူငွေသာရှိရာထူးရှိတဲ့လူလည်းခိုင်းစားလို့ရတယ်ပညာတတ်တဲ့လူလည်းခိုင်းစားလို့ရတယ်သူကငွေဟုတ်ပညာရအတိုင်းဝါကြပညာရေးကြည့်တယ်ပညာပညာမဟုတ်အတိုင်းဝိုင်းပေါင်းစုံနဲ့ပေါင်းလာတော့ကိုသုဒ္ဓရဏကိုချင်းစာရက်လာအဲလိုဆိုသူကရှင်ဘုရင်မျိုးရိုးမျိုးရိုးဆိုတော့လူတကာကိုအစိုးရအုပ်ချုပ်တဲ့သူတို့အခုဘုရားပေါက်ဖွားတော်မူတဲ့တပ်ပိလဝတ်ပြည်ဆိုတာကဇီးရွယ်လောက်ရှိတာမန္တလေးမြို့သားသာရှိနော်ဘာလို့ရှိဘူးသူတိုင်းဒီလေသေးသေးလေးရဲ့အဲ့တော့သူကအဲ့ဒီတိုင်းပြည်ကနေမှသူတို့ကကြောက်နေရကောသလတိုင်းလည်းကြောက်ရရှင်းတယ်နော်ကောသလသိမ့်ပိုင်မှလည်းကြောက်ရတယ်ဒီရာဇဂျိုလည်းသူကြောက်နေရတာပဲဟိုးတခါအင်္ဂတိုင်းမကရတိုင်းဆိုတဲ့ဟိုဘက်ကတိုင်းကြီးတွေကိုလည်းကြောက်နေရတော့သိသိလေးရဲ့ဒါမှမဟုတ်သူတို့ခုနှစ်ပြည်တောင်လေးကိုတခါတဲ့ဒေဝတာကပီလနဲ့တခါတဲ့ကပြီးတော့လုံးနေရတာဘာဖြစ်လို့သူများဝင်တိုက်မှာဆိုလို့ဆိုတော့ဒီမှာသုတော်ရဏအားလုံးကိုလွှမ်းမိုးပြစ်လိုက်တဲ့ဆက်ကြမင်းကြီးဖြစ်မှာငါဆက်ကြမင်းအဖေဆိုပြီးတော့အမေဟိုကဆက်ကြမင်းဖြစ်သူရှိအောင်တော့မတိုင်း
သဘောပါလားအဲ့တော့သူကဂုံအတိုင်းဝိုင်းကလာတော့ဂုံမဲ့လို့ကျင်တယ်အာနာအတိုင်းဝိုင်းကလာရဲ့အာနာပဲကောင်းတာဆိုးတာမှားတာမှန်တာသူတို့မတွက်နိုင်တော့အရေးကြီးတယ်နော်အာရမဏအာရမဏပစ္စည်းလေးတွေအရေးကြီးတယ်နော်ဟမ်ဟိုကဟေတုနဲ့အာရမဏတွဲနေတာဟုတ်အဲ့တော့ခုကြည့်ပြောတော့မှဗန်လေးပြောခြင်းလို့ဥဒုမင်္ဂလာတော့ပြောနေလို့ဆိုတော့ဟုတ်မှာဖျားဖြစ်မသွားအောင်တိုးထွက်မသွားအောင်သူနဲ့ဝေးရဘယ်เจ้าမှလည်းမထောက်ပင်မမဆိုလို့သူသားဘာပြညာမှလည်းတင်မပေးဘူးစကားမကုန်စည်းစိမ်နေပဲသူနာမှာမောင်းမအပေါင်း4000 6000နဲ့ဖိထားအဲ့ဒါတော့အရွယ်တော်တစ်စိတ်ဟိုင်းလို့20ကျော်အစိတ်ပိုင်းမပါဘူးကညာလေးတွေကြီးထားတာမှန်လား4000 6000 20ကျော်သွားရင်မသုံးတော့အဲ့ဒါလောက်ကအာယုံနေနဲ့ဖိထားတာနော်ဒါပေမဲ့ဟိုမှာဘုရားအလောင်းတော်ရဲ့အမြင့်တတ်တော်ကောင်းပုံကတော့ဥယျာဉ်ကစားသွားนัดเดียวนัดเดียวငါတို့အလောင်းတော်တော့မိတ်နေပြီတနေ့မဖြစ်ဘူးဟိုကဖိထားတာအဲ့တော့မဖြစ်ချီဘူးဆိုပြီးတော့ပထမဘာပြအောင်ဟိုဟဲ့နမိတ်ကြီးလေးပါမှာသူ့အိုအရင်ပြသူ့အိုမြင်မူလားမမြင်ပါဘူးနောက်လည်းကြည့်လိုက်သူရိတ်တာလားအိုလေးများတာများတာများတာပြောတာတလောက်ဟိုလာနေမြင်နေရပါပဲခင်ဗျားတို့ကြို့တန်ဝေကမြန်းရပါဘူးခင်ဗျာဟိုအိုးနေတဲ့လူတွေလည်းသွားမေးကြည့်ဦးခင်ဗျားတပည့်တော်ငယ်တုန်းကလို့ဆိုရင်လာလိုက်ပုံကတို့ကဒါလိုလာသေးတာဟိုအလောင်းတော်မှာသူ့အိုးပြင်လိုက်တာနဲ့ချိဥယျာဉ်မသွားတော့ဘူးဟိုနေသားနေသားဟေ့ကောင်ကြထားလိုက်ငါလည်းအဲ့လိုအိုးမှာလားအာအရှင်သားကလေလူမှန်မွေးတာအချိန်တန်အိုမှာပေါ့အကုန်အိုမျိုးကြီးပဲဟင်အိုမှာပြန်မယ်ပြန်တနေ့လုံးစိတ်မရှင်တော့ဘူးဒီအိုလွတ်ဖို့သူစဉ်းစားနေတာတနေ့ကုန်ကြံဘူးလားတနေ့ကုန်လေတနာကြီးလောက်မမလေးဟမ်ဒီကကျင်လုံးနဲ့ကြက်မှတ်ပြီးအာနာပါနလှုပ်ခိုင်းတာတော့ဟိုထွက်ပြေးဒီထွက်ပြေးပြေးလေးရှင်းလားအဲ့ဒီမှာစောင့်ကြံနေတဲ့ပုဂ္ဂိုလ်တွေတောင်သူတို့ဂျိုလုံးကြီးလုံးနေတယ်ဒီချိန်လေးတော့လွတ်ပြေးတာမဟုတ်တဲ့သဘောပါသလားဘာကွာနဲ့အမြင့်ကအမြင့်ကအရေးကြီးတာအာယုံကကျေးဇူးပြုတာမှန်တယ်အာယုံကလည်းလူလေးတယ်နော်ဘုရားတို့အာယုံเจ้าမသိလို့ရမလားမရပါဘူးဒီအာယုံလေးနဲ့ချက်သားနေရတာဟုတ်ဗျအဲ့တော့အာယုံတော့မှန်ပြီတော့တွေးကြတဲ့အာယုံချင်းအတူတူပဲဟိုသိတဲ့ဓာတ်ချက်မှာသိသိလို့ပြဖြစ်ဖြစ်ဘာကွာသွားတော့အမြင့်ကွာသွားတာသူ့လေးကပဲပြလိုက်ရတယ်အဲ့တော့ तू အမြင်မူလားသူနာသူသိဖုံကြီးဖုံကြီးဟမ်ဘယ်ဟာတန်ဝေကရနာတုသာတုပစ္စယေနဘွားယောဟာခြေနဲ့သလားဘာกว่าတုံးပြအဲအဲ့ဒီအမြင့်ကိုဒီအာယုံနဲ့တွဲပြီးကောင်းအောင်ပြန်မှာနော်သူကတော့ရှင်ဘက်တရားနေနော်အာရမဏအဓိပတိသူကလည်းအဓိပတိပစ္စည်းအာယုံအဓိပတိတက်သွားရင်လည်းမရဘူးတော့ဟမ်သဘောပါလားအာယုံအဓိပတိတက်သွားတော့ဘုရားအလောင်းနေတော့ဘုရားအလောင်းဥတော်မင်းကြီးမလေးမောရတုတ်ကြီးကိုညွတ်လာအနှစ်ရှိတော့ရှိတော့နော်တစ်ချက်ကလေးအဓိပတိတက်သွားတာကြော်ခွင်းနဲ့ရောက်သွားတယ်ရှင်းလားအခုလေအာယုံဟာလိုချင်တာရမှဖြစ်တာငါတို့ကဖြစ်အောင်ကိုလုံးဟာရဆိုရကိုရမှအဲ့လိုစိတ်မျိုးတွေများရှိကြတာရှိပါရဲ့ဟိုငါတရားအထုတ်နေရလေတရားအထုတ်ကြကြသူတို့ဘုန်းကြီးမဖြစ်ဘူးထင်တယ်သမစခင်ကမဖြစ်ဘူးထင်တယ်မကြုတ်ဖိုးဆိုနားမထိုင်နေရရှိတယ်
วารินตรงละสักครั้งมวยไปรอมาดูตันวารินลุงดีในเมลุงมาเบี้ยวแกมันดีในในในละแกพี่ตุลุลุพี่ตุลุลุยาไม่ช้าเร็วกูคนนั้นเนี่ยช่ำเนี่ยชิบะเดี๋ยวไปอีเบอีเบอืมดีบรีดาบีเบรอมาไม่ลาวเนาะเชื่อไหมช้ามาเรื่อยๆเราพี่เอาไม่ลาวทำไมแต่พี่อายุนี่นะช่วยดีมีกลิ่นยี่ลองไปอ่ะโอ้โหลุลิช่วยอะไรดีลุลิช่วยอะไรบอกอันนี้เลยลูจินะก็ฟุ๊กฟุ๊กนี่มีอะไรนี่มีอะไรไม่ใช่ลูจินลุไปเลยลุไปเลยพี่ว่าพี่อามาจินเลยลาดีเดียดีเดียโอ้ยวายนี่เดี๋ยวมาพี่เนี่ยโต๊ะบ้าละเดี๋ยวอายุยังเขาเรียกว่าดีปีไม่ได้ปูดีเช่นนั้นยี่บาพี่ลุลุพี่จีอายุจะจะเช็ดให้มันได้สูตัวอายุกูเลยดูนั่นลาดีดีทุเราแล้วละช้ากว่าสุดหันไหนงานว่าบาปยึดได้สูเฮ้ยพี่บ้าไม่เหี้ยกูมาไม่ดีหูตัวรู้ตมาดีเดียวเจ้าดีตรงละหรอเลยว่าพอช่วยเปลี่ยนนะละก้าไปเช่นละกูเลยกูไปทำอะไรก็ดีเลยมาเปลี่ยนเช่นตาดน่าดาวเลยเจี๊ยจีนเอลเจี๊ยจีนดูดวงอ่ะลุลุยเดียร์ละก้าวหน้ากว่าสูบีรอท่าวิอันเนี่ยมันเนี่ยละยงเลยละย่าเลยแต่พ่อยี่ดูเลยไม่ย่าหรอกผมมีองค์มาแล้วเราสงสัยเลยเกี่ยจีด่าไปเนาะประชาเราสงสัยไปดีเสียมาเราลุ่มมาเปลี่ยนเสียเนาะแต่เราสงสัยเนาะเสียนั่นแหละไอ้เราอายุอดีตที่ตัดวายเนาะไอ้เราตุ๊ดตัดเสียอายุใช่ป่ะธรรมะอายุธรรมะอายุรู้เราไม่รู้เนี่ยป่ะธรรมะอายุดีบดีได้กูมาซวยไปจากที่นี่เลยเชื่อละธรรมะอายุฮารุรุยตาธนะดาวธรรมะดาวตนี่แหละลูซาเตียวเยดาวชี้อ่ะมั้ยลูอธิเลนเนี่ยไปตรวจขึ้นเลยซะแต่เราทราบว่าในยี่ขั้นนี้จะได้จาริยานี่เขามีอะไรมาเปียเอาไว้ทับปันนี่จ้ะพอวันจะจีนี่จะเชื่อพี่อาเป็นเรื่องชีนี่ก้องละไอ้คุณลุงเสียรู้กดที่เราจะมากดที่เราจะมาไม่จีเนาะตัวนี้อะไรปีเนี่ยสีวายาไอ้วีดูชูมาลาจาเรามาดีจีมาเด็กวัยจบกันนั่นโอ้ยจะวีดูปัตไดยาทำยาเขาเบ็ดดินนั่นลีไล่ทำยาได้พี่เอวเบาอัลลูคาวีดูอัลลูคาวีลาบูร์ดีเอ็นยี่พอเบี้ยเลยใส่ปูนี่จ้ะไว้ปั่นปูนี่ล่ะที่โยกี้นี่ใส่บ่ซินแห่อ๋อเนาะกูบ่ซินแห่อ๋อช้าๆตาๆอ้าทุ่งได้อ๋อเดี๋ยวหลูเรียแล้วช้าตาบาดเด้ช้าตาบาดเด้ชินดล่ะเอ้ออารมณะเนาะอายุกัพเพธัมมามโนวิญญาณธาตุยาตันตัมยุตกาสะธัมมานะอารมณะปิสิยนะปิสโยอลုံးสงดอตรอก้องนูเตียะดิใส่เสติยุตเตียะดิဘသူနဲ့ရှင်သွားတယ်အာမနောဝိညာဏဓာတုရမနောဝိညာဏဓာတ်ကြီးစီကိုသူကအကုန်လန့်ပို့ပို့လိုက်တဲ့ဟာအလုံးကလည်းဘယ်ပေါ်မှီပြီးယူရအာယုံပေါ်မှီပြီးဆိုတော့အဲ့ဒီမှီလိုက်တဲ့အာယုံကိုမနောဝိညာဏဓာတ်ကြီးသည်ဆိုတော့ကောင်းတော့ဒီနေ့ဗာလိသိရမလဲဆိုတော့ငါတို့ပါလာတဲ့အမြင့်နဲ့သုံးသပ်လိုက်မယ်ဗာနဲ့သုံးသပ်မယ်အမြင့်နဲ့သုံးသပ်မယ်အမြင့်နဲ့လက်ခံလိုက်ဘုရားအလောင်းတော်တို့အမြင့်တော်ကောင်းတော့သုံးတပ်ပုံဆင်ခြင်ပုံကအစမှန်နေတယ်အဲ့တော့ခင်ဗျားတို့ကျုပ်တို့ဟာဆင်ခြင်တိုင်းဆင်ခြင်တိုင်းအမှန်နဲ့အမှားပဲတဲ့မြတ်အမှန်ပါပါဘုရားတရိထာတရိထာဘုရားဘာပဲမမားဘူးလို့ဘယ်သူမှမရှိဘူးအမှန်ပါပါဘုရားရှင်းလားရှင်းပါပါကဲတို့ဘုရားအလောင်းတော်ကြီးကြောင့်မှအမှန်ပါပါဒုက္ခစရိယတတန်တရာအနှစ်တရာတန်းဆိုတာဒီအောက်ဘုရားပွင့်လို့မရတော့အဲ့လောက်နေတဲ့တူတူလေးမှဖြစ်တဲ့ဖရားကကျင့်လိုက်ရတာ6နှစ်ကြည်လားအဲ့ဒါပစားပေါ်တာလေမှန်ပါပါဘုရားမင်းဒါမျိုးတော့တူက6နှစ်ကျင့်ပလိုက်မယ်မရှိရဖရားလောင်းတွေဒုက္ကရစရိယာဆိုတိုင်းဒုက္ကရစရိယာမကျင့်တဲ့ဖရားဆိုတာမရှိဘူးတော့ဆိုတော့အဲ့ဒီကျင့်တဲ့ဖရားမှတချို့ကြတော့ဟောဒီကနေဝင်လဲတော်နဲ့တောထွက်တယ်ဆိုတော့တောလည်းမသွားလိုက်ရဘူးဥယျံတော်အရောက်သဗ္ဗညုတဉဏ်တော်ရရှင်းလားတရက်ထဲနဲ့ရတယ်တမနဲ့ထဲနဲ့ရဒီလိုရှိတယ်တို့ဖះလောင်းဘယ်လောက်ကျင်ဆာမပါဘုရားဒီတန်းတွားလိုက်အခုခင်ဗျားတို့ကျုပ်တို့မှလည်းမမားသောရှိနေမသေးသောသေသမားမရှိသလို
အများတို့ကြွတို့မှာလဲမှားပြီးရင်အမားတွေမရှိဘူးလားအဲ့ဒီအမားတွေကိုအချိန်မီဘာနဲ့ပြန်ကျင်းနေကြလားအဲ့တော့အဓိပတိတပ်ပုံပြင်ပုံဆင်ပုံနဲ့ပြန်အဓိပတိပစ္စည်းကြတော့လာလေဦးမယ်ဒီနေ့အာယုံသဘောအာရမဏိကပစ္စည်းတွေဒီအာယုံနဲ့အာရမဏိကအာယုံပေါ်မှာကျက်စားနေတဲ့အာယုံကိုမှီပြီးဖြစ်တဲ့စိတ်တွေဟာအမြင့်နဲ့တွဲနေတယ်ဆိုတာလေးနည်းနည်းသတိထားမယ်။မှန်ပါဗျာ။နော်။အလုံးစုံသောသူတော်ကောင်းတို့ပေါ်နေတဲ့စိတ်တွေစေတသိက်တွေအားလည်းဘယ်ပေါ်မီးနေရ။အာရုံပေါ်မီးနေရ။ဒါကတပိုင်း။သို့တော်ဒီနေ့ဦးဇင်းတို့ကတုတ်တန်ဒေသနာတော်ကိုပေါင်းပြီးပြောရရင်အာယုံမှာအပြစ်ရှိကြလား။မှန်ပါဗျာ။ရှိပါဘူး။အာယုံမှာအပြစ်မရှိဘူး။မှန်ပါဗျာ။ဖသပစ္စယဝေဒနာ။မှန်ပါဗျာ။တဠာယနာပစ္စယပါလေ။ဖသ။တဠာယနာပစ္စယ။မျက်စိနဲ့ဆင်းတဲ့တိုင်။ခဲကြည့်တာဒါပါရောင်လေးတို့။မှန်ပါဗျာ။အားလုံးတပြင်းညီတဲ့အနီရောက်မြင်တာပဲမှန်ပါဗျာဒါပေမဲ့လိုက်ပြီးစစ်တမ်းထုတ်ကြည့်လိုက်အနီမုန်းတဲ့လူပါတယ်မှန်ပါဗျာအနီချစ်တဲ့လူပါတယ်မှန်ပါဗျာဟမ်သဘောပါလားမှန်ပါဗျာအဲ့တော့နီရောင်လေးသာယာနေကြည့်ရတာကိုအနီလေးသာယာနေတဲ့လူရှိသေးတာမှန်ပါဗျာ gain အာယုံကပြောတာလားမှန်ပါဗျာအဲဒီမှာရှိတဲ့အမြင့်ကိလေသာအမြင့်တွေမရှိဘူးလားမရှိပါဘူးအခုခင်ဗျားတို့မှာကောင်းတဲ့အမြင့်လည်းရှိတယ်မှန်ပါဗျာဟုတ်ကဲ့များတို့ဟိတ်တော်စုံတယ်နော်မှန်ပါပါဘာလို့ဆို6ဟိတ်လုံးရှိတယ်မှန်ပါပါဟင်ရှင်းလားရှင်းပါပါအကျွမ်းမလေးဒီသူရောတိဟိတ်လမ်းမမသိဒူးဟိတ်လမ်းမမသိဟုတ်ဘူးကုသမင်္ဂလာပြောခြင်းနဲ့ဆဟိတ်လောဘမရှိဘူးလားရှိပါပါဒေါသရှိပါပါမောဟရှိပါပါတာမင်ကြလားအားကောင်းကောင်းလားဟုတ်ပါပြီအာမနာနဲ့ပြောနော်အလောဘရောရှိတယ်ခင်ဗျားတို့မှာအလောဘဆွန့်လို့ရဲတဲ့တတိရှိလို့ရိတ်တာရောက်နေတာမှန်ပါဗျာကျင်းရသလားအခုညတရားလာညာနာကြတဲ့ပြည်သူဟိုမှာကျင်းညာခဲ့တယ်22လမ်းပါပထမ24ပစ္စည်း24ရက်ဘယ်နေရာမှာမှဟောဖို့နိုင်ငံမှာမပေးနိုင်တော့အဲ့တော့ရိတ်တာမှာဖြစ်အောင်ဟောမယ်အဲ့တော့နာလို့သူလာခဲ့ကြဆိုတော့မြို့ထဲတော့တရားနာပေးတဲ့အများကြီးပဲပါလာရဲ့ပါခင်ဗျာရှင်းရလားရှင်းပါရဲ့ဟုတ်ကဲ့ဒီပတိသိမ့်မတတ်ဘူးမှန်ပါတရားပွဲမို့လို့မှန်ပါဗျာတရားပွဲကျေနပ်ကြလားမှန်ပါအာယုံအာယုံအဲ့ဒီအာယုံဒီမှာဟောဒီမှာအာလောဘခင်ဗျားတို့စွန့်လွတ်ရဲတဲ့တတ္တိရှိတယ်အဲ့ဒါကြောင့်စွန့်လွတ်ပြီးတော့တရားနာနာနဲ့လူနဲ့လာနိုင်တယ်အာထုံနေတဲ့ပုဂ္ဂိုလ်တွေကသုံးလတိုင်းတိုင်းစွန့်လွတ်ပြီးပါလို့လေမှန်ပါဗျာအာလောဘပါတာပေါ့ဗျာမှန်ပါဗျာလူရန်တာတန်းထားတာဒီဒါခင်ဗျားတို့တတ္တိတွေပဲဒါဟုတ်လားအရှင်မြတ်ကြောင်းထူထောင်တော့ဘယ်လိုရှိကိုနစ်ဟာကိုနစ်တို့တော့ပြည့်စုံမလားဟာဒါဒီလူတွေလူတာကျုံမဟုတ်ဘူးဘုရားမင်္ဂလာဆောင်းလို့မဟုတ်ဘူးခင်ဗျားတို့လူတို့ဟုတ်ပါဗျာရှင်းလားရှင်းပါဗျာအလောပါဟုတ်ပါအာတော့သာရောရှင်းပါဗျာတစ်ခါတစ်ခါသူများကိုသိသက်ရှင်နေပြီမဲ့တစ်ခါတလေလည်းကောင်းတဲ့စိတ်ကလေးတွေရှင်းပါဗျာရှင်းတယ်ဒါပြန်အာတော့သာဟိတ်လေရှင်းပါဗျာအမောဟရှင်းပါဗျာဒါပြန်ခင်ဗျားတို့ကြွတော့ဘာသမားလဲဘာမှမပူတဲ့ဘာလို့စဟိတ်ဟဲ့ဘာဟိတ်တော့စဟိတ်အမလေးတိဟိတ်တွေဘာလဲလုံးမနေနဲ့ဘာလို့စဟိတ်ဟုတ်ရောနေတာအကောင်းလဲပါတယ်ဟုတ်ဘုရားရှင်တို့ကြတော့ပြောလို့ရတယ်သူကတိဟိတ်ဘာသူတိဟိတ်ဆိုလောဘအမတန်တဲ့တော့လည်းမရှိဘူးလို့တော့မပြောဘူးတော့ဘာသူဘုရားဖြစ်မှဒါလေးပေးနိုင်တာဟုတ်ဒါပေမဲ့သူတို့ကမရှိတဲ့လောက်ကိုပန်းနေပြီဒါပေမဲ့သူတို့ကတိဟိတ်ကျန်တဲ့လူကြကြီးကျယ်ပေးနဲ့ဆိုင်ပါပါရှင်းသလားအဲ့ဒါဖြင့်မပူတော့မပူနဲ့အင်္ဂါဆုံးနဲ့ကျင်တတ်သလားဒါဖြင့်အကောင်းလဲပါတယ်အဲ့ဒါအဲ့ဒီအကောင်းဆိုးပေါ်မှာကြုံရတဲ့အာယုံတွေကိုဗာနဲ့ညာနဲ့သတိထားညာနဲ့ကြည့်ပြီးတော့လွဲမှားတဲ့ဘက်မရောက်အောင်နော်အမြင့်ဆိုးအမြင့်ရုပ်အမြင့်ပုတ်တွေကိုແຖມပြီးတော့အမြင့်ကောင်းကိုရေလောင်းကောင်းတင်မယ်ကျင်းရသလားဒါပြန်အာယုံနေကြောက်เสียလို့သလားမလိုပါဘူးအာယုံဟာကဲဦးဇင်းတို့အများတန်းတင်ပေးထားသလိုပဲဟိုဘုရားရှင်လက်ထက်ကနေအခုချိန်ပဲအာယုံပုံများတယ်အာယုံဆိုတာဘုရားလက်ထက်ကလည်း6ပါးပဲအခုလဲညာလာတာမဟုတ်ဘူးကွာအမြင့်กว่าနေတာကျင်းရသလားအဲ့တော့အာရမဏပစ္စည်းရကြည့်တော့ဘယ်အာယုံကိုသိမ့်ပိုက်ထားမလဲဘယ်အာယုံမှသိမ့်ပိုက်စရာမရှိဘူးအာယုံဆိုတာဖြစ်ပြီးရင်ဖြစ်ပါရဲ့ဗျာကိုယ်ငုံပြောမဲ့အာယုံလည်းဖြစ်ပြီးတော့ဖြစ်ပါရဲ့ဗျာကိုအာယုံလည်းဖြစ်ပြီးတော့ဖြစ်ပါရဲ့ဗျာ
ပါပါပြပြပါသစ္စာသိတဲ့ညာကသိတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုက်အေးကဲသစ္စာလေးချက်ပြန်နေကိုက်မှဒါလေးတန်တရာဝတ်တွင်းကလုတ်ကင်းနိုင်မှာဖြစ်တဲ့တွေ့ပစ္စည်းတရားအလုံးဖြတ်တောက်ပြီးတော့နိဗ္ဗာန်မက်ဖို့မျက်မှောက်ပြုနိုင်အောင်ကြိုးစားကြစို့လို့တိုက်တွန်းရင်းနဲ့ဒီညနားကြစို့